အမျိုးသားတယောက်ဟာစောက်လုပ်ရေးလုပ်ငန်းခွင်ထဲမှာကြီးမားတဲ့စိန်တုံးတုံးကိုတွေးလိုက်ရပါတယ်ဒါပေမဲ့ထူးဆန်းတာကအဲ့ဒီစိန်တုံးဟာအလင်းတန်းတစ်ခုဖြစ်ပြောင်းလဲသွားပြီးသူ့ရဲ့မျက်လုံးထဲကိုတိုးဝင်သွားတာပါပဲသူ့မျက်လုံးပြန်ဖွင့်ကြည့်လိုက်တဲ့အချိန်မှာတော့ခြုံပုတ်ထဲမှာလျှက်စီးပစ်ခံထားရတဲ့တစ်သားချောင်းတစ်ခုကိုမြင်လိုက်ရတယ်အဲ့ဒါဟာအနည်းဆုံးဒေါ်လာ3သိန်းကျော်တန်ကြေးရှိနေတာကိုသူသိလိုက်ရတာပေါ့ဒါနဲ့မကသေးဘူးပြသူဟာပစ္စည်းတိုင်းရဲ့တန်ဖိုးကိုပါအလိုလိုမြင်နိုင်တဲ့စွမ်းအားရသွားခဲ့တာပါအဲ့ဒီအချိန်မှာပဲအလုပ်ကြီးကြပ်ရေးမှုကသူအလုပ်မလုပ်တာကိုတွေးတော့အလုပ်ထုတ်ပြမယ်လို့ချင်းချောက်လာပါတယ်အမျိုးသားလည်းဒေါသတကြီးနဲ့အလုပ်ဝတ်စုံကိုချွတ်ပစ်ပြီးအဲ့ဒီနေရာကနေထွက်သွားဖို့ပြင်လိုက်တာပေါ့ဒါပေမဲ့သူထွက်မသွားခင်မှာပဲစောက်လုပ်ရေးမှာတုံးနေတဲ့အုပ်ခဲတွေဟာအရေးသွေးရမ်းညံ့နေတာကိုသတိထားမိလိုက်တယ်အဲ့ဒီအချိန်မှာပဲအရေးသွေးစစ်ဆေးရေးမှုကရောက်လာတာကြောင့်သူကဒါကိုသိအောင်လုပ်ဖို့ဆုံးဖြတ်လိုက်ပါတယ်သူဟာအုပ်ခဲတစ်လုံးကိုကောက်ကင်ပြီးသူ့ရဲ့ခေါင်းကိုအားနဲ့ရိုက်ချလိုက်ပေမဲ့သူကတော့ဘာဒဏ်ရာမှမရခဲ့ပါဘူးအုပ်ခဲကပဲကြည့်သွားတာပေါ့စစ်ဆေးရေးမှုလည်းအုပ်ခဲတွေမှာပြဿနာရှိနေမှချက်ချင်းသိသွားတာကြောင့်ကြီးကြပ်ရေးမှုကိုအလုပ်ထုတ်ပစ်လိုက်ပါတော့တယ်သူဖြစ်စေခြင်းတဲ့အတိုင်းဖြစ်သွားပြီးမှအမျိုးသားလည်းအဲ့ဒီတစ်သားချောင်းကိုယူပြီးရောင်းဖို့ထွက်လာခဲ့တယ်။လမ်းမှာအမျိုးသမီးတစ်ယောက်ကိုတွေ့လိုက်ရပြီးသူမဝတ်ထားတဲ့အဝတ်အစားတွေကဒေါ်လာ300တန်တယ်ဆိုတာကိုမြင်လိုက်ရတဲ့အချိန်မှာပဲသူချက်ချင်းချမ်းသာလာမဲ့နီးလန်းတစ်ခုကိုစဉ်းစားမိသွားတယ်။အဲ့ဒီနောက်သူဟာလမ်းဘေးကရှေးဟောင်းပစ္စည်းအယောင်ဆိုင်လေးတစ်ဆိုင်ကိုသွားလိုက်ပါတယ်။အဲ့ဒီမှာအနည်းဆုံးဒေါ်လာ3သိန်းကျော်တန်ကြေးရှိတဲ့ကြွေးအိုးတစ်လုံးကိုသူချက်ချင်းမြင်လိုက်ရတာပေါ့ဒါပေမဲ့ဆိုင်ရှင်ကသူ့ရဲ့ရည်ရွယ်ချက်ကိုရိပ်မိမသွားအောင်လို့ကြွေးပကံပြားတစ်ခုကိုအရင်ကောက်ကင်ပြီးဈေးမိလိုက်ပါတယ်ဆိုင်ရှင်ကလည်းဒါဟာတကယ်ရှေးဟောင်းပစ္စည်းစစ်စစ်မှုအနည်းဆုံးဒေါ်လာ9000တန်နဲ့ဆိုပြီးအပိုးလေးလျှောက်ပြောတော့တာပေါ့အမျိုးသားကလည်းဆိုင်ရှင်ရဲ့အလိမ်ညာကိုဘူးပေါ်တယ်လို့ချက်ချင်းဖွင့်ချလိုက်ပါတယ်ဆိုင်မှာရောက်နေတာတွေအကုန်လုံးကအတူတွေကြီးပဲဖြစ်ကြောင်းသူကအလှဆင်ဖို့အတွက်ပဲဝယ်ချင်တာဖြစ်ကြောင်းပြောလိုက်တဲ့အခါဆိုင်ရှင်လည်းဒီလူဟာအထာနဲ့တဲ့လူမှန်းသိသွားပါတော့တယ်နောက်ဆုံးတော့ဆိုင်ရှင်ကစကားလမ်းကြောင်းပြောင်းပြီးဒီပကံပြားကအနည်းဆုံးဒေါ်လာ90တော့ပေးရမယ်လို့ပြောပါတယ်အမျိုးသားကဒေါ်လာ100ပေးမယ်ဒါပေမဲ့သူကြိုက်တဲ့ပစ္စည်းတစ်ခုကိုပါအပိုးလက်ဆောင်ဖြစ်ရွေးယူခွင့်ပေးရမယ်လို့ကမ်းလှမ်းလိုက်တာပေါ့နောက်ဆုံးတော့အမျိုးသားဟာအဲ့ဒီတန်ဖိုးကြီးကြွေအိုးကိုဒေါ်လာ100နဲ့ရသွားခဲ့ပါတယ်။သူဟာအဲ့ဒီကြွေအိုးကိုယူပြီးရှေးဟောင်းပစ္စည်းအယောင်ဆိုင်ကြီးတစ်ခုကိုချက်ချင်းသွားလိုက်ပေမဲ့ဆိုင်ဝန်ထမ်းကသူ့ရဲ့တာမန်ဝတ်စုံကိုကြည့်ပြီးအပြင်ကိုမောင်းထုတ်ဖို့လုပ်ပါတယ်။ဒါပေမဲ့ကံကောင်းတာကဆိုင်ရှင်ကိုယ်တိုင်သူ့လက်ထဲကပစ္စည်းကိုအဝေးကနေလက်မြင်သွားပြီးချက်ချင်းအတိမတ်ပြုလိုက်တာပါပဲ။အားချောင်းရောလက်ထဲကကြွေအိုးရောနှစ်ခုစလုံးဟာတကယ်ကိုအဖိုးတန်ရတနာတွေဖြစ်နေလို့ပါပဲဗျာ။